အားလုံးပဲမင်္ဂလာပါဒီနေ့ကတော့ one design basis ရဲ့ day 4ပေါ့နော်၄ရက်မြောက်နေ့ဖြစ်တယ်ဒီနေ့မှာဘာတွေလေ့လာကြမလဲကြည့်အောင်ဟုတ်ပြီနော် day 4ပေါ့ day 4ဆိုရင်လည်းကျွန်တော်တို့ကုတင်ရေးတာကတော့ day 3ပေါ့အဲဒီမှာကျွန်တော် file နဲ့ new file နဲ့တစ်ခုယူလိုက်မယ်ပြီးတော့ကျွန်တော် cs နဲ့ save လိုက်မယ်ဟုတ်ကဲ့အတိုင်းပဲဒီနေ့ကုတင်ရေးတာ day 3ဖြစ်တဲ့အတွက် day 3လို့ရေးလိုက်မယ်โอเค d3.html ပြီးရင် save လိုက်မယ်ရပြီဒါဆို day 3ဖြစ်သွားဒီဘက်ကကောင်းပိတ်ရှင်ပိတ်ထားလို့ရတယ်ဖွင့်ရှင်ဖွင့်ထားလို့ရတယ်ဟုတ်ပြီနေ့က heading အကြောင်းကိုပြီးသွားပြီဒီနေ့ heading ပြီးတော့ဘာတင်မလဲဆိုတော့ html link ကိုတင်မယ်ပေါ့နော် link shape ပုံ chain ပေါ့ html link are defined with a tag a tag နဲ့သတ်မှတ်ပါတယ် a ဆိုတဲ့ tag နဲ့ example အနေနဲ့ဒီမှာကျွန်တော်ရေးထားတာရှိတယ်အဲကျွန်တော်အုံကြုံမကိုကိုရိုင်းရေးထားတာ A ပြီးတဲ့အခါမှာ A ဆိုရတာ hyperlink ကိုပြောတော့ href href ပေါ့နော် href ကကြတော့ဒီကောင်ကကြတော့ဘာကိုပြောရလဲဆိုတော့ URL ကိုပြောတော့နည်းအားဖြင့်ပြောရင် location of the link page ပေါ့နော်ကို link ချိန်ထားတဲ့ page ရဲ့ location ပေါ့ဒါ A tag ရှိမယ် A tag က hyperlink ဒါ A tag ကိုသုံးလဲ A tag ထဲမှာ href ကိုရေးတယ် href ဆိုတာ URL နည်းအားဖြင့် location www.marvel.com ဒီဘက်ကကြတော့ပြီးရင် A tag လေးအဖွင့်ကိုပိတ်လိုက်မယ်ဒီတဲ့အဖွင့်နဲ့အပိတ်နဲ့ကြာပါကို portion နဲ့စာကိုရေးတယ် this is a link အဲဒါဆိုလို့ရှိရင်ကျွန်တော်တို့လုပ်ကြည့်ကြရအောင်အားလေးကိုကျွန်တော် copy ကူးလိုက်မယ် copy ကူးလိုက်ပြီးတော့ဒီမှာလာမယ်နော်လာခင်မှာ basic structure လေးကိုရေးလိုက်မယ်ရေးလိုက်ပြီးတော့ body text ထဲမှာကျွန်တော်ထည့်မယ်နော်ပြီးလို့ရှိရင် control ရဲ့ s ရယ်ဆင်မယ် right click ခောက်မယ် open in browser နှိပ်လိုက်မယ်ဟောဒီမှာ this is a link ဆိုပြီးတော့ဒါမျိုးလေးရတာဒါကိုနှိပ်လိုက် website ပွင့်ပါမယ်။ကဲနှိပ်လိုက်မယ်။အဲဆိုရင် website ကျွန်တော်တို့ဒီလူစွမ်းကောင်းနော် hero ဇာတ်ကားတွေရိုက်တဲ့ Marvel ရုပ်ရှင်ထုတ်လို့ရဲ့ website ကိုဒါရောက်သွားပြီဖြစ်တယ်။ Okay ။အော်ပြီးတော့ဒါကိုပဲ website နဲ့မဆိုကိုရှိတ်လို့ရတယ်နော်။ website နဲ့မဆိုရှိတ်လို့ရပါတယ်။ဟုတ်ပါပြီ။ဒါဒီနေရာမှာတခုရှိတာကဘာလဲဆိုရဲကကျွန်တော်တို့ကနေပြီးတော့ဒီကောင်ကိုဖွင့်လိုက်တဲ့အခါမှာဒီလက်ရှိဖွင့်ထားတဲ့ window ပါပဲသူကဖွင့်သွားတယ် window အစ်စ်နဲ့ဖွင့်လာဆိုတော့မဖွင့်ဘူးโอเค window အစ်စ်နဲ့ဖွင့်ခြင်းလဲဆိုလို့ရှိရင်ကျွန်တော်တို့က attribute လေးတခုထည့်ရေးပေးလို့လိုတယ်ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ target ဆိုတဲ့ attribute လေးနော် DAR ဟိုဒီမှာပေါ်နေပြီ attribute လေးပေါ်နေ enter ခောက်လိုက်ပါโอเค attribute target เนาะဘယ်နေရာကို target ထားပြီး position လာလဲเนาะအများကြီးမတွင်ね target ဆိုတဲ့အတိုင်း target ပေါ့ b area ရဲ့ blank blank ဆိုတာဘာလဲဆိုတော့ new window မှာပွင့်မယ်လို့ပြောတာ control s နှိပ်မယ် control s နဲ့နှိပ်လိုက်ပြီးတော့ဒီကောင်လေးကို back နဲ့ပြန်သွားလိုက်မယ်ပြီးတော့ refresh လုပ်လိုက်မယ်ဟောဒါဆို this is a link ကိုနှိပ်လိုက်လို့ရှိရင်ဒီဘက်မှာ website က new window new tab အနေနဲ့ပွင့်လာတယ် tab အသစ်နဲ့ပွင့်လာတယ်ဒီကောင်မှာပွင့်တော့โอเคနားလည်လိုက်မယ်လို့ထင်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ link ထည့်တာနားလည်သွားပြီဒီနေရာမှာ website ထည့်ခြင်းလဲ website ထည့်လို့ရတယ် email ထည့်ခြင်းလဲ email ကို link ရှိလို့ရတယ်ကြည့်ဟိုနောက်တစ်ခုကို set လေ့လာကြမယ်အဲမလေ့လာခင်မှာဒီမှာအဓိကအရှင်းလင်းချက်လေးပေါ့ the link destination ဇာတ်လမ်းဆိုင်နေနဲ့ကြည့်ပေးမယ် the link destination is specific in the extra attribute attribute are used to provide the additional information about HTML element ဟုတ်ပြီလက်တွေ့ပဲလုပ်မယ် HTML image HTML image တွေကတော့ define with the img img tag เนาะ img tag နဲ့သုံးတယ် image ရဲ့တို့က is contain only attribute is does not has a closing tag အဲ့ဒီမှာ attribute ပဲပါတယ် closing tag မပါဘူးဆောနာက a tag လိုမျိုး a အဖွင့် a ပိတ်မရှိတော့ဘူး image အဖွင့်ဒီကတခါလေးအဖွင့်မှာပဲတခါလေးကျွန်တော်တို့ကပိတ်ပြီးသားပဲ closing tag material ပေါ့နော် the source file src ဆိုတာကျွန်တော်တို့ဒီမှာ source file ကိုပြောတယ် image tag ကိုသုံးတယ် src source file နော်အဲပြီးလို့ရှိရင် source file ရတာပဲဆိုပြီးတော့ဒါ picture ရဲ့ကျွန်တော်တို့ image ရဲ့ name ကိုထည့်ပေးရမယ်ပြီးရင်ကိုက height တွေ width တွေတပ်ပုံရဲ့ size ကိုသတ်မှတ်ရှင်တယ်ဆိုရင် height တွေ width တွေသတ်မှတ်ပေးရမယ် add ဆိုတာ alternative tag လို့အဓိပ္ပာယ်ရတယ်ဒီပုံပေါ်မှာထောက်လိုက်ရင်စာပေါ်မယ်ဒါမှမဟုတ်ဘလို့ရှင်နေမျိုးမှလည်းဆိုလို့ရှိရင်ဒီပုံကိုဖော်ပြအောင်ဖြစ်နိုင်တဲ့အခါမျိုးမှာဒီပုံအစနာမည်ကိုဖော်ပြပေးတာဖြစ်ပါတယ်။ Okay ။ကဲကျွန်တော်ဒီကောင်လေးကိုလည်းကူးလိုက်မယ်။ကို
ထုတ်လိုက်ပြီးတော့ကျွန်တော်ဒီကောင်လေးကိုဒီမှာထည့်လိုက်မယ်ပေါ့နော်။ဟုတ်ပြီ။ကောင်လေးကိုဒီမှာထည့်လိုက်မယ်။ကောင်လေးကိုဒီမှာထည့်လိုက်မယ်ဆိုလို့ရှိရင်ရပြီ။ဒါဒီမှာကတော့ position နဲ့စာပေါ့နော်။ banja.jpg တဲ့ဒါဒီမှာရေးထားတဲ့စာနဲ့ကိုယ့်ရဲ့ဒီ project ပေါ့နော် web design ဆိုတဲ့ဟာထဲမှာကျွန်တော်တို့ကနေပြီးတော့အတူတူရှိနေဖို့နာမည်အတူတူဖြစ်နေဖို့လိုတယ်။ဒီမှာ image ဖြစ်ပြီးတော့ဒီကောင်မှာ avenger ဖြစ်နေလို့မရဘူး။ Okay ဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကကျွန်တော်မှာ image ထည့်ထားတာဖြစ်တဲ့အတွက် image INAGE image Okay ရတယ် image image ရဲ့ source က image Hi ဒါ percent နဲ့ပတ်သက် percent နဲ့သတ်မှတ်လဲရတယ် percentage နဲ့သတ်မှတ်လဲရတယ် with 100% high 100% ordinance test ကဒါကျွန်တော် test ပုတ်ကျွန်တော်ရေးထားတဲ့စာအုပ်ကစာပေါ့နော်ကျွန်တော်ပြောင်းလိုက်မယ်ဒီနေရာမှာ B E A U T I F U L beautiful A I G ပေါ့ beautiful G ပေါ့ Okay save လိုက်မယ် save ပြီးတော့ right click ခောင်းမယ် open in browser ဟဲ့ချလာဟာဒီမှာကောင်းမလေးပုံပေါ်လာ Okay အဲကောင်မလေးမြင်ရမှာဆိုလို့ကျွန်တော်နည်းနည်းအကျေ share ပဲနော်ဆေးလိုက်မယ်ဒီကောင်ပြန်ပြီး refresh လုပ်လိုက်မယ်ဟောဒီမှာရပါပြီနော်ပါပြီနော်အဲဒါမျိုးလေးကျွန်တော်တို့သတ်မှတ်တာဖြစ်တယ်ဒီမှာကြတော့ကျွန်တော် image src ဆိုပြီးတော့ image.jpg image.jpg ဆိုတာ jpeg file မျိုးစားကိုပြောနော် file မှာ jpeg ရှိတယ် png ရှိတယ်เนาะ gif file ရှိတယ်ဒါလေးတွေကတော့အခြေခံနေသိဖို့လိုတယ်ဒါမသိဘူးဆိုလည်းအင်တာနက်မှာခြာကြည့်လိုက် jpg ဆိုတာပါလဲเนาะဒါပုံရဲ့နောက်က extension ကိုထည့်ပေးရဒီနေရာမှာကျွန်တော် image src equal to image.jpg လို့ရေးတယ်ဘာဖြစ်လို့ရေးတာလဲဆိုတော့ကဒီ project ထဲမှာတခါလေးထည့်ထားတဲ့အတွက်ကျွန်တော်ရေးတာအကယ်သူ့ကိုကျွန်တော်က file တက်တက်နဲ့ထားလိုက်မယ်ဥပမာ new folder new folder အနေနဲ့ဒီမှာ pictu PICTURE picture ဆိုပြီးတော့အဲ့ဒီ picture ထဲမှာသွားထည့်ထားမယ်ဆိုလို့ရှိရင်အခုလိုမျိုးတန်းသုံးလို့မရတော့ဘာလေးခံပေးရမလဲဆိုလို့ရှိရင်ဒီ sheet ကနေကျွန်တော်ကနေပြီးတော့ picture ဆိုပြီးမှ slash လေးခံပေးရမယ်အဘိဘယ်က picture ထဲမှာရှိတဲ့ဒီပုံလို့ပြောတာ Okay အခုကြတော့ကျွန်တော်ကဒီ project ကတစ်ခုတည်းဒီ folder တစ်ခုထဲမှာထည့်ထားတဲ့အတွက်ဒီ file name မျိုးတစ်ခါလေးယူသုံးလို့ရအဲ့လိုမဟုတ်ဘဲနဲ့ကိုက folder တစ်သက်နဲ့ထည့်ထားမယ်ဆိုရင်အဲ့ဒီ folder name မှာရေးပေးလို့လိုတယ်။ Okay ။ဟုတ်ပါပြီ။เนาะအများကြီးပြောရင်နားမလည်ပါဘူးဆိုရတယ်။ဒီနေ့တလောက်ပါပဲ။အားလုံးကျေးဇူးတင်ပါတယ်။